ကျေးဇူးတင်ပါတယ်ကျွန်တော်1962ခုနှစ်တည်းကကျွန်တော်12နှစ်သားတည်းကအနုပညာလောကချိတ်ချခဲ့ပါလေခနေ့အချိန်ထိပါပဲကျွန်တော်ရဲ့မျိုးဆက်တည်းဖြစ်တဲ့တမိပိုးဤဆံကိုအားပေးသလိုကျွန်တော်တို့မိသားစုအားလုံးအနုပညာကိုလေးလေးစားစားနဲ့ခနေ့အချိန်ထိရည်တည်ခဲ့ပါလေအခုလဲကျွန်တော်တမိလေးပိုးဤဆံဂီတတတန်20ပြည့်မွေးနေ့ကျင်းပနိုင်နေအဲ့ဒီအတွက်ကိုကျွန်တော်အထူးပဲဂုဏ်ယူတယ်ကျေနပ်တယ်ဖြစ်မြောက်အောင်ဝိုင်းဝန်းကူညီကြတဲ့မိတ်ဆွေတငယ်ချင်းလာရောက်အားပေးကြတဲ့ညီအကိုတော်တွေအားလုံးမောင်နှမတွေအားလုံးကိုအထူးကျေးဇူးတင်တဲ့အနေနဲ့ကျွန်တော်ပါဝင်ဒီဆိုပေးခြင်းဖြစ်ပါတယ်နာတော်တာဆင်ကြည့်ပါနာစကားနဲ့ခေါ်ရသည်အညာမြင်စီနာစဉ်ချင်းလုံးသည်ဟိုမမျိုးကမမကြည့်သည်မောင်ကြည့်သည်ကြည်လဲလဲပြုံးလေးများနဲ့ကျွန်တော်ကိုတီးပေးခေါ်သည်အညာနာစကားနှင့်ခေါ်ရသည်အညာမြင်စီနာစဉ်ရင်လုံးသည်ဟိုမမျိုးကမမကြည့်သည်ဒီတော့ရစီဦးစီမျော်ဤဘူးလို့ပြောခင်ရသည်ဟုခံတောင်မော်စီနီဝင်းကြီးနှကောင်ထူးစွာလဲတက်လာခဲ့တဲ့ရာတွင်ချီမမမကြီးပြေပြုံးကလေးဝင်းငါကြီးစိတ်ဝင်လောင်ပဲသူအမြဲပြောသည်ကျွန်တော်မေ့မရပြီဟိုမမျိုးကမမကြီးလေတလီအနန်းတော်ကျွံ့ရွာလေးဒီနေဘုံကလာပါသည်မင်းကိုခေါလောက်ကြီးနဲ့မြတ်တိန်နာစီသည်ตาရဝေစီတရားရင်ကြောင့်ဤရန်ตาရသည်
Adelani. Panelaska si cheno ya khere lu ya di. Yo de akandi tanaw mwe li mya wi wi si. Di myo the si nge ti li lu tan dong chi. Mama, mama, que te envió